Hello, welcome back from Smile Education အားလုံးပဲမင်္ဂလာပါ Smile Education ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့လေ့လာထားတဲ့ phrasal verbs သုံးနှုန်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်အင်္ဂလိပ်စာလေ့လာတဲ့နေရာမှာ phrasal verbs အသုံးအနှုန်းလေးတွေကလည်းသိထားတဲ့အချက်ဖြစ်ပါတယ်။ဘာလို့လဲဆိုရင်အင်္ဂလိပ်စကားပြောတွေထဲမှာဆိုလို့ရှိရင် phrasal verbs တွဲလေးတွေကိုသုံးပြီးတော့ခုနောက်ပိုင်းမှာပြောတာများလာတဲ့အတွက်ကိုက phrasal verbs သုံးနှုန်းလေးတွေရဲ့အဓိပ္ပာယ်ကိုသိထားမှတခြားသူဘာပြောလဲဆိုတာကိုနားလည်နိုင်မှာလည်းဖြစ်တယ်။ကိုကလည်းအင်္ဂလိပ်စကားကိုပုံမှန်ပြောနေကြရိုးရိုးစကားလုံးလေးသုံးတာမျိုးမဟုတ်ဘဲနဲ့ phrasal verbs အတွဲလေးတွေကိုသုံးပြီးပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အင်္ဂလိပ်စာ skill ကလည်းစင်မြင့်တယ်လို့တခြားသူတွေထင်စေရနိုင်ပါတယ်။ဒါကြောင့်မို့လို့အင်္ဂလိပ်စာလေ့လာတဲ့နေရာမှာ phrasal verbs အသုံးအနှုန်းလေးတွေလေ့လာသင့်ပါတယ်။စပြီးတော့ phrasal verbs အသုံးအနှုန်းလေးတွေကိုလေ့လာကြည့်ရအောင်။ phrasal verbs သုံးနှုန်းလေးတွေကိုလေ့လာတဲ့အခါမှာဒီ phrasal verb တွဲရဆိုလို့ရှိရင်သူ့ရဲ့မြန်မာအဓိပ္ပာယ်ကဘယ်လိုရှိလဲဆိုတာကိုတခါတည်းတွဲပြီးတော့မှတ်မိဖို့သိထားဖို့လိုအပ်ပါတယ်။ဒါကြောင့်မို့လို့စပြီးတော့လေ့လာကလေးကအင်္ဂလိပ်စကားလုံး phrasal verb အတွဲနဲ့သူ့ရဲ့မြန်မာလိုအဓိပ္ပာယ်ကိုတွဲပြီးတော့တခါတည်းလေ့လာစီခြင်းပါတယ်။ကဲစပြီးတော့ကြည့်ရအောင်။ Hello အားလုံးပဲမင်္ဂလာပါ Smile Education ကနေကြိုဆိုပါရစေ။ဒီနေ့ဗီဒီယိုလေးထဲမှာတော့ phrasal verb တွေနဲ့သူတို့ရဲ့အဓိပ္ပာယ်လေးတွေကိုဥပမာနဲ့တကွပြောပြပေးသွားမှာပါ။ phrasal verb ကြည့်ရအောင်ပထမဆုံးတစ်လုံးက call up သူ့ကိုဖုန်းခေါ်လို့သုံးလို့ရတယ်။ phrasal verb တွေကအများစုကတော့သူတို့ verb နှစ်ခုကြားထဲမှာ object ခံသုံးတာများရဲ့ပေါ့နော်။ဥပမာဆိုလို့ရှိရင် I call you up yesterday ငါမင်းကိုမနေ့ကဖုန်းခေါ်ခဲ့တယ်။ call နဲ့ you up နဲ့ကြားထဲမှာ you ခံသုံးတယ်။ I call you up yesterday အဲ့လိုသုံးတယ်။နောက်တစ်ခုအနေနဲ့ get through ပေါ့နော်သူရဲ့အဓိပ္ပာယ်ကဆက်သွယ်တာ contact လုပ်တာလို့အဓိပ္ပာယ်ရတယ်။ဥမာ I couldn't get through to you ငါမင်းကိုဆက်သွယ်မရခဲ့ဘူးနောက်ကနေ yesterday တစ်ခုထည့်ပြလိုက်ပါနော် I couldn't get through to you ငါမင်းကိုမနေ့ကဆက်သွယ်လို့မရခဲ့ဘူးအဲ့လိုမျိုးသုံးလို့ရတယ်နောက်တစ်ခုအနေနဲ့ call back ဆိုတာကဖုန်းပြန်ခေါ်တာပါနော်I will call you back later ငါမင်းကိုနောက်မှဖုန်းပြန်ခေါ်မယ် well ဘဝနဲ့သုံးတယ် I will call you back later အဲ့လိုမျိုးပြောလို့ရပါတယ်နောက်တစ်ခုက look for ရှာဖွေတည်တာတော့အားလုံးလေးတည်ပြီးသားဖြစ်မှာပါI'm looking for a job အလုပ်ရှာနေတာဒါမှမဟုတ်ရှင် I'm looking for တခုခုရှာနေတာပေါ့နောက်ကနောင်သုံးလို့ရတယ် look for ရှာဖွေတည်နောက်တစ်ခုက get on with ဆိုတာကဆက်ဆံရေးကောင်းတာ good relationship ရှိရပါတော့ငါသူမရဲ့အမေနဲ့ဆက်ဆံရေးကောင်းနေပေါ့အဲ့လိုမျိုးပြောချင်လို့ရှိရင် I get on with her mother အဲ့လိုမျိုးပြောလို့ရတယ်နောက်တစ်ခုက run out ofဆိုတာဒီနေရာမှာစိတ်အနေနဲ့ဆိုရင်စိတ်ကုန်တာမျိုးလို့ရှိရင်အစားအစာတို့ဘာလို့ဆိုရင်လည်း run out of food ဆိုတော့အစားအစာတို့ပြတ်တက်တာ run out of water ပြတ်လက်တာလို့သုံးလို့ရတယ်ဒီနေရာမှာ I ran out of patience ဆိုရှင်ဒီမခံနိုင်တော့ဒီခံစိတ်တွေကုန်သွားပြီပေါ့နော် I ran out of patience on him သူပေါ်မှာလိုမျိုးဒီခံစိတ်ကုန်သွားပြီအဲ့လိုမျိုးပြောလို့ရတယ်နောက်တစ်ခုက do over ဆိုတာချိန်ချင်းပြန်လုပ်တယ်ဥမာဆိုလို့ရှိရင်ပေါ့နော် the boss asked me ဆရာကတတိယငါ့ကိုခိုင်းနေပေါ့နော် to do the project over ဆိုတာက project ကိုချိန်ချင်းပြန်လုပ်ဖို့ပြောတယ်ပေါ့နော် put up with ရဲ့အဓိပ္ပာယ်ကကျတော့သူက to relate တိခဏတို့ patient တိခဏတို့နဲ့အတူတူပဲပေါ့နော် I can put up with him ဆိုရှင်သူ့ကိုတိမခံနိုင်တော့ဘူးအဲ့လိုမျိုးပြောတယ် stay up ကတော့နေတယ်ပေါ့နော် I stay up late ငါညနေအောင်နေတယ်အဲ့လိုမျိုးပြောပါတယ် hand in ဆိုတာဒီနေရာမှာအလုပ်တင်ပြရဲလို့ပြောထားရဲဘာလို့လဲဆိုလို့ရှိရင် I hand the project in on time ဒီ project ကိုချိန်မီတင်ပြရဲလို့ပြောလို့ရတယ်နောက်တစ်ခုက check up on ဆိုတာစစ်ဆေးတာပေါ့နော် the boss checks on me the boss always checks on me ဆိုရင်တတိယငါ့ကိုအမြဲတမ်းစစ်ဆေးနေတယ်စောင့်ကြည့်နေတယ်အဲ့လိုမျိုးပြောတယ် pay off ဆိုတာပြပြောဆိုတာပေါ့နောက်မှဆိုလို့ရှိရင် the teacher tell me off in front of other student အဲ့ဆိုရှင်ဆရာကခြားကျောင်းသားတွေရှိမှကျွန်တော်ကိုပြောဆိုတယ်ပြပြောဆိုတာပေါ့နော်ခြားကျောင်းသားတွေရှိမှကိုကခြားကျောင်းသားတွေနဲ့ဆိုင်ညက်တဲ့အတွက်ဒီပြောကြည့်ရအောင် naughty off သူ့ရဲ့အဓိပ္ပာယ်ကအိပ်ပျော်တာလို့အဓိပ္ပာယ်ရတယ်ဥ
when the teacher came in I was naughty off ဆရာဝန်လာတော့အိပ်ပျော်နေခဲ့တာလို့မျိုးပြောတယ်နောက်တစ်ခုက carry on ဆိုတာကဆက်လက်လှုပ်ဆောင်တယ်အလုပ်ကိုဆက်လက်လှုပ်ဆောင်တာမျိုးပေါ့နော်နောက်တစ်ခုက feel like ခံစားရတယ်ဒါကဘယ်လိုမျိုးအရင်ချေကွဲရမျိုးမဟုတ်ဘူးဒါကိုဘယ်လိုခံစားရရဲပေါ့နော် I feel like a princess မင်းသမီးလေးပါလို့ကိုခံစားရတယ်အဲ့လိုမျိုးပြောခြင်းတဲ့အခါသုံးတယ်နောက်တစ်ခုက pick a coordinate ဒါကားပေါ် coordinate ခါမျိုးမှာ3 4 3ရှိတယ် and can you pick me up in your car အဲ့လိုမျိုးပေါ့နော်ကားနဲ့ coordinate နိုင်မလားပေါ့နောက်တစ်ခုက take up အချိန်ယူတယ်ပေါ့နော် is simply day of my time ဒါဆိုရင်အားရဲ့အချိန်မျိုးဒါရိုးရှိနဲ့အချိန်တွေယူနေရပေါ့နောက်တစ်ခုက start over ဆိုတာစပြန်စခိုင်းနေပေါ့နော်ဥပမာဆိုလို့ရှိရင်ဆရာကဒီအိမ်စာကိုစပြန်စခိုင်းနေလို့ပြောကျွန်တော်ရှိရင်the teacher asked me to start the homework over ဒါဆိုလို့ရှိရင်အိမ်စာကိုစပြန်စခိုင်းတယ်လို့အဓိပ္ပာယ်ရတယ်နောက်တစ်ခုက wind down သူကကြောင့်အနားယူတယ် relax လုပ်တယ်လို့အဓိပ္ပာယ်ရတယ်you should wind down ဆိုလို့ရှိရင်မင်းနားယူတဲ့နဲ့မင်း relax လုပ်တဲ့နဲ့လို့မျိုးပြောတယ်နောက်တစ်ခုက going on သူကလည်း continue လို့ happen တို့နဲ့အတူတူပဲသုံးတာချင်းအတူတူပဲ break up ဆိုတာပြိုကွဲတာပျက်စီးတာဥမာအတွဲပြတ်တယ်ဆိုလို့ရှိရင် they break up သူတို့ပြတ်သွားကြပြီသူတို့အတွဲပြတ်သွားကြပြီ they break up အဲ့လိုသုံးတယ်နောက်တစ်ခုက feel down စိတ်တက်ကြတယ် I feel down ကစိတ်တက်နည်းနည်းကြနေရေပေါ့နော် I feel a bit down အဲ့လိုမျိုးသုံးတယ်နောက်တစ်ခါ go through ပေါ့နော်သူကတော့ရှင်းပြတာလှုပ်ဆောင်တာလို့လည်းအဓိပ္ပာယ်ရတယ်I couldn't go through to her ဆိုလို့ရှိရင်ပေါ့နော်ငါသူမကိုကောင်းကောင်းရှင်းပြနိုင်ခဲ့ဘူးအဲ့လိုမျိုးအဓိပ္ပာယ်ရတယ်နောက်တစ်ခု show up ကိုဘယ်လိုသုံးလို့ရလဲလဲဆိုလို့ရှိရင်အရှက်ရအောင်လုပ်တာလို့လည်းသုံးတယ်နောက်တစ်ခုရောက်ရှိတာလို့လည်းသုံးတယ်ရောက်ရှိတာကိုဘယ်လိုသုံးလဲဆိုလို့ရှိရင် I didn't show up to our date အဲ့ဆိုရှင်ငါတို့ရဲ့ date ကိုငါရောက်ရှိမသွားခဲ့ဘူးပေါ့နော် didn't show up date ကိုရောက်မသွားခဲ့ဘူးလို့ပြောလိုက်တယ်နောက်တစ်ခုက found out ဆိုတော့အလုံးသိပြီးသားမှာတွေ့ရှိတာဥပမာဆိုလို့ရှိရင် I found out a ring under the bed အဲ့ဆိုလို့ရှိရင်ငါအဲ့ရအောက်ကနေလက်စွပ်တကွင်းတွေ့ရှိခဲ့တဲ့အဲ့လိုမျိုးပြောချင်တဲ့အခါသုံးလို့ရတယ်ဒါဆိုရင် phrasal verb နဲ့ပတ်သက်ပြီးတော့နားလည်မယ်ထင်ပါတယ်အမှားဦးဆုံးပါလားမလဲကြည့်အောင် go off သူ့ရဲ့အဓိပ္ပာယ်ကဖြတ်သိမ်းတယ်လို့အဓိပ္ပာယ်ရတယ် cancel လုပ်လိုက်တယ်ဥပမာအနေနဲ့ဆိုလို့ရှိရင် I got off the date with her သူမနဲ့ date ကိုဖြတ်သိမ်းလိုက်တယ် cancel လုပ်လိုက်တယ်အဲ့လိုမျိုးသုံးလို့ရတယ်နောက်တစ်ခုကဒီနေရာမှာဆိုလို့ရှိရင် make up လောက်ကြံဖန်တီးတာသူ့ရဲ့အဓိပ္ပာယ်ကမျက်နှာပေါ်မှာ put on make up မျက်နှာပေါ်မှာဆိုလို့ရှိရင်လည်း make up သုံးလို့ရတယ်ဒီဟာကတော့ story တစ်ခုကိုလောက်ကြံဖန်တီးရပေါ့နော်ဥပမာဘယ်လိုပြောလို့ရလဲဆိုလို့ရှိရင် I made it at ငါအဲ့ဒါကိုလောက်ကြံဖန်တီးခဲ့တာအဲ့လိုမျိုးပြောလို့ရတယ်နောက်တစ်ခုက feel for ခံစားချက်ရှိရဘယ်လိုမျိုးပြောလို့ရလဲဆိုလို့ရှိရင်ပေါ့နော် I actually feel for somebody စုံတယောက်အတွက်ခံစားချက်ရှိနေတာအဲ့လိုမျိုးပြောလို့ရတယ် pick up ရဲ့အဓိပ္ပာယ်ကတော့ခေါ်တင်တာပေါ့နော် Can you pick me up ငါ့ကိုခေါ်တင်နိုင်မလားပေါ့နော် in your car မင်းရဲ့ကားနဲ့ငါ့ကိုခေါ်တင်နိုင်မလားအဲ့လိုပြောလို့ရတယ် take up ကကျတော့အချိန်ယူတာပေါ့နော် is simply taking your time အချိန်ဒါယူတာပဲနောက်တစ်ခုအနေနဲ့ start over ပေါ့နော်အစပြန်စလုပ်တယ်အလုံးသိပြီးသားပါနောက်တစ်ခုက let down စိတ်ပြတ်သေးတယ်ဥပမာအနေနဲ့ဆိုရှင် he let me down သူငါ့ကိုစိတ်ပြတ်စေတယ်အဲ့လိုမျိုးပြောလို့ရတယ်နောက်တစ်ခုက get over သူကကျတော့ကျန်းမာရေးပြန်ကောင်းလာတာတို့ဘာလို့အဲ့လိုမျိုးပြန်သုံးလို့ရတယ် feel better ခံစားချက်ပိုကောင်းလာတာပေါ့နော်ဥမာအနေနဲ့ဆိုလို့ရှိရင် I get over from illness ပေါ့နော်ဖျားနေရနေပို့ပြီးတော့ကောင်းလာတာမျိုးအဲ့လိုမျိုးပြောလို့ရတယ်နောက်တစ်ခုကကျတော့ talk over ကျတော့ discuss နဲ့အတူတူပဲပေါ့နော်ဆွေးနွေးတာ I think you should talk over with him ပေါ့နော်သူနဲ့အဲ့လိုမျိုးဆွေးနွေးတဲ့နဲ့အဲ့လိုမျိုးသုံးလို့ရတယ်နောက်တစ်ခုက sort out ဖြေရှင်းတာဥပမာအနေနဲ့ဆိုရှင်ပေါ့နော် I can't sort it out ဆိုလို့ရှိရင်ငါအဲ့ဒါကိုမဖြေရှင်းနိုင်ခဲ့ဘူးအဲ့လိုပြောလို့ရတယ်နောက်တစ်ခုကကျတော့ bring up ဆိုတာ mention ပြန်ပြောတာပေါ့နော်ဥပမာအနေနဲ့ဆိုလို့ရှိရင် sorry for bringing up this subject ဒီအကြောင်းအရာကို bring up ပြန်ပြီးတော့ပေါ့နော်ပြောရတာစိတ်မကောင်းပါဘူးအဲ့လိုမျိုးသုံးလို့ရတယ်နောက်တစ်ခုက run into ဆိုတာအမှန်မထင်တွေ့ရလမ်းမှာအမှန်မထင်တိုက်ဆိုင်တာမျိုးပေါ့နော် I ran into an old friend ပေါ့နော်တကယ်ချင်းဟောင်းနဲ့မှန်မထင်တွေ့တာမျိုးပြောလို့ရတယ်နောက်တစ်ခုက take over တာဝန်ယူလုပ်ဆောင်တာဥပမာပြောရမယ်ဆိုလို့ရှိရင် he will take over the responsibility of the company
သူကကုမ္ပဏီရဲ့ကိစ္စရရက်ကိုတာဝန်ယူလှုပ်ဆောင်ပေးလိမ့်မယ်အဲ့လိုမျိုးပြောချင်တဲ့အခါသုံးလို့ရတယ် step down ဒီနေရာမှာသူ့ရဲ့အဓိပ္ပာယ်ကအလုပ်ထွက်တာပါနောက်တစ်ခုရဲ့အဓိပ္ပာယ်က applying for သူကကြောအလုပ်လျှောက်တာ I apply for the job I like ကြိုက်တဲ့အလုပ်ကိုလှုပ်လျှောက်လိုက်တယ်ပေါ့နော် I apply for the job I like နောက်တစ်ခု take on ရဲ့အဓိပ္ပာယ်ကကြောတာဝန်ယူတယ်လို့ပြောလို့ရတယ်ဥပမာနဲ့ဆိုလို့ရှိရင် he take on the company ပေါ့နော်ကုမ္ပဏီကိုတာဝန်ယူတယ်လို့ပြောလို့ရပါတယ်နောက်တစ်ခုက gain up ဖြစ်ပေါ်လာသည်လို့အဓိပ္ပာယ်ရတယ်ဖြစ်ပေါ်တယ်ထွက်ပေါ်တယ်ပေါ့နော်သူကိုဘယ်လိုပြောလို့ရလဲဆိုလို့ရှိရင်you always came up with wonderful ideas and solution ပေါ့နော်မင်းကအများတန်း idea အသစ်စမ်းနေအဖြေတွေနဲ့ပေါ့နော်အများတန်းပဲထင်ပေါ်နေတတ်တယ်ဖြစ်ပေါ်လာတယ်အများတန်းပဲထွက်ပေါ်လာတယ်အဲ့လိုမျိုးပြောချင်တဲ့အခါမှာသုံးပါတယ်နောက်တစ်ခုကကျတော့ figure out အဖြေရှာလို့လည်းပြောလို့ရတယ်ဒါမှမဟုတ်ရင်အဖြေရှာတွေ့ရလို့လည်းသုံးလို့ရတယ်ဥပမာနေလဲဆိုရှင် I figured out what to do right now ငါခုဘာလုပ်ရမယ်ဆိုတာကိုဖြေရှာတွေ့သွားပြီအဲ့လိုမျိုးပြောလို့ရတယ်နောက်တစ်ခုက look up to ရဲ့အဓိပ္ပာယ်ကကျတော့ respect ရှိတယ်ပေါ့နော်လေးစားကြတယ်ဥပမာဆိုလို့ရှိရင် the children look up to the teacher ကလေးတွေကပေါ့နော် to their teacher သူတို့ရဲ့ဆရာကိုလေးစားကြတယ်အဲ့လိုမျိုးပြောလို့ရတယ်နောက်တစ်ခုက cheer on အားပေးတယ်ပေါ့ဥပမာအနေနဲ့ဆိုလို့ရှိရင် they cheer their team on throughout the match ပြိုင်ပွဲမှာသူတို့ရဲ့အသင်းကိုအားပေးခဲ့တယ်ပေါ့get along ဆိုတာကြောဆက်ဆံရေးကောင်းမွန်တာပေါ့နော်တယောက်နဲ့တယောက်ဆက်ဆံရေးကောင်းမွန်တာကိုပြောချင်တဲ့အခါမှာ get on with လို့လည်းသုံးလို့ရတယ် get along လို့လည်းသုံးလို့ရတယ် get along နဲ့ဘယ်လိုသုံးလို့လဲရမလဲဆိုလို့ရှိရင် he get along with her သူနဲ့သူမနဲ့ဆက်ဆံရေးကောင်းမွန်တယ်နောက်တစ်ခုကကျတော့ walk out အလုပ်ဖြစ်တယ်ပေါ့နော်ဥပမာအနေနဲ့ဆိုလို့ရှိရင် I'm so glad ငါဝမ်းသာပါတယ်ပေါ့နော် These have finally worked out for you အရာအလုံးကမင်းအတွက်အလုပ်ဖြစ်သွားတဲ့အတွက်နောက်တစ်ခု stand in ဆိုတာကအိယာဝင်တာပေါ့နော်ဥပမာအနေနဲ့ဆိုရှင်10နာရီလောက်မှအိယာဝင်နေဆိုရှင် I'm turning the bed at 10 o'clock turn off ကျတော့စပိတ်တာဖုန်းကိုစပိတ်တာကို turn off လို့သုံးတယ် he turn off his phone ဒါသူရဲ့ဖုန်းကိုစပိတ်လိုက်တယ် think about ဆိုတာကျတော့တွေးတာပေါ့နော် I'm thinking about you ငါမင်းကြောင့်ကိုတွေးနေတာနောက်တစ်ခု give up ဆိုတာရှုံးပေးတာပေါ့နော် you should never give up မင်းဘယ်တော့မှအရှုံးပေးသင့်ဘူးနောက်တစ်ခု keep away from ဆိုတာဝေးဝေးကနေနေရပေါ့နော်အဲ့ဒီတစ်ခုကကိုယ့်အတွက်အန္တရာယ်ရှိတဲ့အတွက် medicines should always be kept away from children ဆေးများကိုကလေးတွေနဲ့ဝေးမှာထားသင့်ပါတယ်လို့ပြောချင်တဲ့အခါမှာဒါမျိုးသုံးပါတယ်ဒီနေ့ phrasal ပိုင်းကတော့ဒီလောက်ပါပဲ